စ်တပ်အနာသိမ်းပြီးနောက်၄ချိန်မြောက်ကြာရောက်တဲ့1385ခုနှစ်တာဒကြံပွဲတော်ဟာနာမည်ဧပြီ13ရက်နေ့မှာစတင်မှာဖြစ်ပါတယ်။အနာသိမ်းပြီးစ2021ခုနှစ်ကဒကြံပွဲတော်မလုပ်ဖြစ်ခဲ့ပေမဲ့2022ခုနှစ်ကစလို့ဒကြံပွဲတော်စီကားဖို့ကိုစစ်ကောင်စီကကြိုးပမ်းခဲ့ပါတယ်။ရန်ကုန်မန္တလေးနဲ့နေပြည်တော်လိုမျိုးကြီးတွေမှာမြို့တော်ဝန်မန္တပ်ကြီးတွေဟိဟိထစောက်ခဲ့ပေမဲ့ပြည်သူတွေရဲ့ပုဂ္ဂလိကမန္တပ်တွေနဲ့ရက်ွက်ကြီးရွာတွေကအုပ်လက်မန္တပ်တွေကိုတော့2019ခုနှစ်ကြံပြီးကလေးကမတွေ့ရတော့ပါဘူး။အတာကြံနေ့ရက်တွေဟာခွင့်ရက်ရှိရုံးပိတ်ရက်တွေဖြစ်လို့လုံသမားတွေအားယူကြဝေးရမြေအတီးတီးပြန်ကြပါတယ်။လူငယ်တွေကတော့ကြံမတိုင်ခင်ကလေးကပျော်ပျော်ပါပါလေပတ်ဖို့အစီအစဉ်တွေအပြည့်နေပါပဲ။ကြောပြန်အာနာသိမ့်မှုအပြီးမှာတော့ကြံမှာအပူပင်မဲ့ကခုံနေတဲ့လူပင်လယ်ကြီးတွေကိုမမြင်ရတော့တာ၄နှစ်ရှိပါပြီ။ဒီနှစ်မှာတော့တကူးနှွေဟာအရင်နှစ်တွေထက်ပိုပူနေပါတယ်။မကြုံစဘူးအင်အားပြုံးတိလာတဲ့စစ်ကောင်စီဟာတာမကူးခင်အာဏာရှင်ဘဝမကူးရအောင်အရွယ်ကောင်းလူငယ်တွေအားလုံးကိုစစ်ပွဲထဲဆွဲထည့်နေလို့ဖြစ်ပါတယ်။ရဲသားတွေကိုစစ်တပ်ထဲမဝင်မနေရစနစ်တတ်မှတ်လိုက်တဲ့စစ်ကောင်စီဟာစစ်ခေါ်ထားတဲ့သူတွေကိုကြမ်းမတိုင်ခင်တပတ်လို့ဧပြီ၈ရက်နေ့ကစပြီးနိုင်ငံတော်မှာစစ်တင်နှန်းတွေစတင်ပို့ချနေပါပြီ။ဒီလိုအချိန်ကာလမှာကြာရောက်တဲ့ကြမ်းပွဲတော်ဟာမြန်မာပြည်သူအများစုအတွက်တော့ပူပန်မှုတွေနဲ့ဖြတ်တန်းကြရမှာပါ။ရန်ကုန်မြို့မြောက်ကလာပါမြို့နယ်မှာနေထိုင်တဲ့အသက်33နှစ်အရွယ်ကိုမိုးသူကတော့စစ်မှုထမ်းကိစ္စတွေကြောင့်လူငယ်တွေရှောင်တိန်ကြနိုင်ငံသားထွက်ကြလို့ဒီနှစ်တကြံဟာပိုတိတ်ဆိတ်နေတယ်လို့အခုလိုပြောပြပါဗျ။ကြံခံစားချက်ကပြောမလို့ဒီကောကျွန်တော်တို့ဒီအာနာသိန်းနဲ့အခုချိန်တော်တော်မပြောပါဘူးဒီရက်ဟိုဒီနှစ်မှာပေါ့နော်။သူများတိုက်တွန်းလို့မဟုတ်ဘူးကွ။ကိုတိတိတ်တဲ့အခုမစကားဘူးဆိုတော့တော့ဒါကိုစိတ်ဆင်းရဲနေတာပေါ့။တို့ကလေးပစ္စည်းတော့လေးရတော့ဒါကလေးသဘာဝဆောတာဆိုတော့ဘောနော်ရေရောင်ပြီးတဲ့လူတွေကတိတ်ပြီးမဆောကြအောင်ဒါမှဒီနေ့ဆိုကိုဖိုးသွားတယ်ကိုဆိုးသွားတယ်ဆိုတာဟိုမိမတွေကသာသမီတွေရောစိတ်ကူတာရှိတယ်ဟိုလူငယ်တွေကိုယ်တိုင်ကလည်းဒီစစ်မှုထမ်းရမှာကြီးနဲ့စိတ်ကတရှောင်းလာတယ်တိတ်ရတယ်ဖြစ်နေတဲ့ခါကျတော့ရောက်ကတမားလေးလေသူကလူငယ်ဆိုတိတ်မရှိတော့ဘူးရှုပ်တော့နိုင်ငံသားသွားတယ်ရှုပ်တော့ဘောနော်ပြည်မင်းသားတွေဒီလူမျိုးကိုတော့ချားနေအောင်မဖြစ်မနေသွားကြမြို့နယ်မင်းနဲ့အတွက်လုပ်ငန်းတစ်ခုခုလုပ်ကင်သူတွေကို3000ကနေစပြီးကောက်ခံနေပြီမဲ့ပုဂ္ဂလိကမင်းနဲ့တွေ့တော့မတွေ့ရဘူးလို့သူကဆက်ပြောပါတယ်။အရင်ကရေကစားမင်းနဲ့ကြီးတွေမှာပျော်ပါးကခုန်ခဲ့တဲ့အချိန်တွေကိုလွှမ်းမိပြီမဲ့ခုတော့လုပ်ကင်ကမကောက်တိုင်းပြည်ကစစ်ဖြစ်နေတော့တကြံတွင်အိမ်မှာပဲတောက်စားရင်ဖြတ်တန်းမယ်လို့ကိုမိုးသူကဆက်ပြောပါတယ်။ဒီ Iron Crown မင်းနဲ့မှာဟိုမမကြီးကဒီမောင်ဆီရှင်းလာတော့ဟိုအဲ့ကျွန်တော်တို့ဘူးပြေအိမ်ကိုဘလို့လို့ဘလို့ပြန်ရောက်လို့ရောရောများမသိကားပေါ်မှာပဲတောက်ကားပေါ်မှာပဲဝေစားကားပေါ်မှာပဲဆူတယ်ကားပေါ်မှာပဲခြောက်သွားဒီနေ့မှအဲ့လိုလေဘောအဆင်မပြေလူငယ်တွေမှာလုံးလည်းဖြစ်နေပြည်တွင်းဆစ်လည်းဖြစ်နေတယ်အာနာလည်းတိတ်ခဲတဲ့အချိန်မှာအလားအီးဒီမူတိတိငင်းနေလေစိတ်ထဲမှာမပြောနိုင်ဘူးပြောနိုင်ဘူးနော်အပြောနိုင်တဲ့အချိန်ကကြတော့ဟိုဘောနော်ကိုလိုလက်ခွင့်ရတော့ဟိုအိမ်ကဘကောရက်တော့ရက်တော့ဘကောဘူတာဒကြံနေရတွေဟာမန္တလေးမြို့သူမြို့သားတွေဖို့ပို့လို့တောင်ရင်ခုန်စရာဖြစ်ပါတယ်။မန္တလေးတကြံကိုနောက်ခံရိုက်ကူးထားတဲ့တကြံမိုးဇက်ကားဟာထင်ရှားတယ်လို့ဇက်ကားပါတချင်းတွေကလည်းခုခေတ်ထိအောင်မြင်နေစေဖြစ်ပါတယ်။တက်20ကျော်ရွယ်မန္တလေးသားကိုတူရဟာမန္တလေးတကြံကိုကလေးဘွားကမှီခဲ့ပေမဲ့လူငယ်အရွယ်ရောက်လာချိန်မှာတော့မန္တလေးမြို့တကြံဟာမစီကားတော့ပါဘူး။ NLD ဆိုရလက်ထက်ကလုပ်ခဲ့တဲ့မန္တလေးကျုံးပေးကလမ်းလျှောက်တကြံကိုတငယ်ချင်းတွေနဲ့အတူသွားခဲ့တဲ့ကာလဟာတကြံနဲ့ပတ်သက်တဲ့သူရဲ့အကောင်းဆုံးမှတ်ဉာဏ်ဖြစ်သွားပါတယ်ကျွန်တော်ကောင်းကောင်းကြုံရတာကျွန်တော်ဒီနောက်ဆုံး2019ပြည်မော်ဒီလမ်းလျှောက်ပြည်မော်ဟိုအဲ့ဒီပြန်အဲ့ဒီမှာတော့ကျွန်တော်တို့ဟိုတူတူဟိုနောက်ဆုံးလို့ဖြစ်ခဲ့မယ်လို့လည်းကျွန်တော်တို့ဟိုမထင်ထားခဲ့ဘူးဒီဟိုပြန်စီစီကားကားနဲ့အဲ့ဒီမှာတော့တူတူလေးကိုကျွန်တော်တို့ပြုရှင်ကိုပေါင်းခဲ့ပါတယ်ဟိုအမတ်တရားတွေလည်းအများကြီးရှိနေတာပေါ့လေအဲ့ဒီနှစ်တုန်းကတော့ကျွန်တော်တို့ဟိုတကယ်ကြီး၃ရောက်ဖို့တကယ်ဟိုအဆိုင်ရယ်နဲ့လမ်းလျှောက်ပြည်မော်ဟိုလမ်းလျှောက်ပြီးတော့ဂျုံပေးပေါ့နော်အဲဒီမှာဆိုဂျုံပေးလေမန်ရီအများကြီးဂျုံပတ်ပတ်လေးဆိုရင်အပြည့်ပေါ့အဲဒီမှာပြောခဲ့ပြီးတော့ကျွန်တော်ဂျုံနောက်ဆက်ပြီးမှလေရေပတ်ခဲ့ပေါ့အဲ့လိုမျိုးသင်နေရပါတယ်။ကြံရုံးပေးရက်တွေပြီးမှစစ်မှုထမ်းဖို့လူသစ်စဆုမယ်လို့စစ်မှုထမ်းဥပဒေတက်သွင်းပြီးနောက်စစ်ကောင်စီကဝါရဖြန့်နေတဲ့အတွက်
လူငယ်တွေမိဘတွေဟာတကြံမှာပျော်ဖို့နေနေတာတကြံရောက်လာမှာကိုတော့စိုးရိမ်နေခဲ့တယ်လို့ကုသရာကဆက်ပြောပါတယ်ကျွန်တော်တို့ရှင်ဝါတော်ဒီအိမ်ဝောင်သူလောက်ဝင်ဟိုဟာကျုံမကူလိုက်ကူပြီးအောင်မနေ့ကကူဆောင်နေပြီကျွန်တော်တို့တည်ကျင်လို့အဲ့လိုပုံစံမျိုးကြီးပြောပြီးကျုံပြီးမှမနေ့ကကူဆောင်လေတော့ကျွန်တော်တို့လိုက်ပြီးတော့ခြေတော့ခဲ့ရပါဘို့လေခင်ရလူကြီးတွေကိုဒီဟိုတခါဒီတကယ်ကြီးနေတော့တကယ်ကြီးနေပြီးမြေတော့ကြပါလေအမင်းတို့မင်းတို့ကန်သူ့အဖွဲ့ဟိုဦးလေးတို့တော်တော်ဟိုအမေဝတ်တရားဆိုရင်ဟိုပျော်ပျော်လေးအားကြီးပေါ့လေဟိုအခုချိန်တော့ဘာအားလုံးနေဘာအချင်းချင်းနေအဲ့လိုမျိုးဘန်းတို့ပြင်တယ်ပြောပြကြတာရှိပါတယ်ဒီနေ့တို့တို့များဒီကျွန်တော်ဒီနှစ်လပိုင်းနှစ်လပိုင်းဟိုအလောက်ကသူစတင်ပြီးတော့အဲ့ဒါကြီးထုတ်ပြန်လိုက်ပြီးဆိုပြရသူလူငယ်ရောဟိုငယ်ရမျိုးရရောစောင့်ဝင်ကြည့်မပြောရှိပြီးတော့ကျန်သူအိုးရှောက်လာမှာဟိုပူရောဆိုးနေလူကြီးသူ့ရဲ့နေလူကြီးအောင်ရှိပါတယ်တကြံပြီးမှတင်နှန်းစမယ်နေဥပဒေမထွက်သေးလို့စိုးရင်စရာမလိုဘူးလို့စစ်တပ်ကဝါဒဖြန့်ခဲ့ပေမယ့်လည်းလိန်လေမှုသာဖြစ်ပြီးတကယ်တမ်းမှာ impression ရဲ့နေမှာပဲပထမဆုံးတုတ်တင်နှန်းတွေကိုစတင်ဖွင့်လှစ်ခဲ့ပါတယ်ပြီးခဲ့တဲ့2022ခုနှစ်နဲ့2023ခုနှစ်တကြံတွေမှာရေကုန်မြို့တော်ခမ်းမရှိထတ်တလဲလဲရေပတ်ခံနေတဲ့ဖောကား3စီးသာရှိပြီးကြီးကြောင်တန်တဲ့တချင်းစုနေတဲ့ရုပ်ရှင်တရုပ်ဆောင်အစိုးရရဲ့ရုပ်တံတွေဟာလူမှုကွန်ရက်မှာတောင်းကြောင်စရာဖြစ်ခဲ့ပါတယ်စစ်တပ်ကိုတော်လန်တိုက်ခိုက်နေတဲ့တော်လန်ရေးတပ်ဖွဲ့တွေကလည်းစစ်ကောင်စီကျင်းပတဲ့ကြံကိုမစင်နှွဲဖို့စစ်ကောင်စီတပ်တွေနဲ့ဝဲဝဲနေဖို့ထောက်ပြန်ထားကြလို့လုံခြုံရေးထက်ထက်ကြားကပျော်ပါရမယ့်စစ်ကောင်စီမန်တပ်တွေဟာလူမစီခဲ့တာလည်းပါပါတယ်ဒီနှစ်မှာလည်းရန်ကုန်မန္တလေးနဲ့နေပြည်တော်လိုမြို့ကြီးတွေမှာလမ်းလျှောက်ကြံပါဝင်ကြံကိုစီကားအောင်ကျင်းပဖို့စစ်ကောင်စီကကြိုးပမ်းနေပါတယ်အရင်နှစ်တွေကစစ်ကောင်စီရဲ့ကြံမှမပါဝင်ကြဖို့ဆရာနာရှင်စန့်ကျင်ရေးတပိတ်အင်အားစုတွေကတိုက်တွန်းဆော်ဩခဲ့ကြပေမဲ့ဒီနှစ်မှာတော့အပူဒဏ်စားဝတ်နေရင်းနဲ့စစ်မှုဒဏ်ကိစ္စတွေနဲ့လုံပန်းနေရတဲ့ပြည်သူတွေဟာဒီတစ်ချက်မှမပြောင်းနိုင်ကြတာသိလို့လှုံ့ဆော်နေဖို့တောင်မလိုတော့ဘူးလို့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကပြောပါတယ်ဒီတေတုံးကဆိုရင်တော့ကျွန်တော်တို့ကဒါဒီလိုတစ်ချက်ကလာတွေမှာစစ်ကောင်စီကလှုပ်တဲ့ပြောပွဲရှင်မွေးတွေဒီမှာတွားပြီးတော့မှမပူပေါင်းဖို့စစ်ကောင်စီမန်တတီမှာတွားပြီးမပူပေါင်းဖို့ကြိုးပြီးတော့မှလှုံ့ဆော်နေရှိပါတယ်ဒီနှစ်ကတော့ကျွန်တော်တို့တပိတ်အင်အားစုတွေတောင်ကိုလုံဆောင်နေစရာအတိပေးနေစရာမလိုဘူး။ဒီကသူ့စိတ်ထဲသူ့ရင်ထဲမှာဟိုအသေးသေးရင်ထဲမှာဟိုဒီတချံဟာပျော်စရာမရှိတဲ့တချံ။တချံဆိုတဲ့အနှစ်သာရဘာမှမရှိတဲ့တချံ။တော်လန်ကြီးတွေရတဲ့တချံ။နော်လူတို့ရဲ့အခက်အခဲဒုက္ခတွေဟိုတင်ဖြတ်တန်းတဲ့တချံဆိုတာလူတို့ကသိပြီးသားဖြစ်ပါတယ်။ဒါကြောင့်ဒီတချံတော့ပျော်စရာမှုတ်တဲ့တချံဆိုတာတော့ကျွန်တော်တို့ပြည်သူတွေအားလုံးရင်ထဲမှာရှိနေပြီးသားဖြစ်နေတယ်ဒါကြောင့်ဒီကြံလဲတော်လိုင်းရဲ့အမှုတက်နဲ့ကျွန်တော်တို့ဖြတ်တန်းရလိမ့်မယ်လို့ကျွန်တော်မြင်ပါတယ်တာတကြံဟာကူးပြောင်းခြင်းလို့အဓိပ္ပာယ်ရပါတယ်တစ်နှစ်မှတစ်နှစ်ကိုကူးပြောင်းတဲ့ကြံမှာဆရာနာရှင်စနစ်ကိုအမြင့်ဖြတ်နိုင်ဖို့ဆူတောင်းတယ်လို့ကိုနန်းလင်းကဆက်ပြောပါတယ်မြမနှစ်တက်ပါတော့ကျွန်တော်တို့တိုင်းပြည်ကိုနော်ကျွန်တော်တို့ပြည်သူတွေကိုအဲဒါကိုစိတ်ဒုက္ခတွေเนาะစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဒုက္ခဖုံဖုံเนาะဖန်တီးပြီးတော့မှပြည်သူတွေပေါ်မှာဖိနှိပ်နေတယ်တွေးဆုံနေတယ်เนาะအဲဒါဆေးဟုတ်ဆိုအမြင့်ပြတ်နိုင်ဖို့တော့ဒါကျွန်တော်တို့အဲဆူလဲဆူတောင်းနဲ့မျောလဲမျောမှန်းနဲ့အဲ့တိုင်းလဲကျွန်တော်တကယ်သွားနိုင်ဖို့အတွက်ကိုစူးစမ်းပြီးတော့မှ YouTube နဲ့အတူတိုက်ပွဲဝင်သွားမှာဖြစ်ပါတယ်ဆိုတာပြောချင်ပါတယ်နိုင်ငံတည်တည်ကိုရောက်နေကြတဲ့မြန်မာတွေဟာကြံပွဲတော်ကိုပုံစံအမျိုးမျိုးနဲ့ကျင်းပဖြတ်တန်းကြဖို့ရှိနေပါတယ်ဒါပေမဲ့မြန်မာပြည်မှာတော့နိုင်ငံတော်စစ်ပွဲတွေဖြစ်ပွားနေတာကြောင့်ကြံပွဲတွေကိုစီစီကားကားမြင်ရဖို့အလားအလာနည်းပါတယ်စစ်ကောင်စီကိုတိုက်ခိုက်နေတဲ့နိုင်ငံအနှက်ကတော်လိုင်းအင်အားစုတွေကတော့အာဏာရှင်စနစ်ဆန့်ကျင်ရေးကြံလှုပ်ရှားမှုတွေပြုလုပ်နေကြတာတွေ့ရပါတယ်ကြည်တမဟာတကျမြမာရီမပြောရသေးတဲ့အတားကြီးမဆူရသေးတဲ့မင်းလေးမျိုးကအသက်32နှစ်အရွယ်ကိုလင်းကတော့အရင်ကပျော်ရွှင်ခဲ့ရတဲ့တကြံကိုလွမ်းဆွတ်နေပါတယ်။အနာသိမ့်ပြီးခရေကမပျော်ရတော့သလိုချစ်ရတဲ့တကြံကိုလည်းပြန်မရတော့ဘူးလို့သူကအခုလိုပြောပြပါတယ်ခင်ဗျာ။ဒါမသိဘူး။ဒီလိုမျိုးပြန်ရတော့ချစ်တယ်လို့ပြောပြလို့ရတယ်။ဒါတော့တော့ဒီအဲ့ဒီချစ်တဲ့ခါကြည့်ရတယ်နော်။ဒီတကြံကိုချစ်လို့ခါကြည့်ရတယ်အဲ့ဒီခါကြည့်ရတယ်။အဲ့ဒီအားလုံးဒီနေ့ဒီမတော်နေတော့ဒီနေ့ရတော့ဟုတ်တယ်ဟုတ်ပြီးသားလို့ပြောတယ်အမှန်တရားကိုသိရတယ်ဆိုတာကအားရတယ်။ဒီတိုင်းပေါ်တော့အဲ့လိုဒီစကားတွေသိရတယ်ဒီလေးတွေသိတယ်။ဒီသားမျိုးတွေလာကြတယ်ဗျ။
ကိုရကဝင်ပြီးပြောတော့ပြင်လိုက်ရတယ်ဒီလိုကိုလုံးကိုရောပါပါပြရတယ်အဲ့ဒါကမှမပြောတော့ဘူးအစ်ချေတုံးနေတော့ကြတော့ပြင်မရပြင်မရတော့ဘူးကြပါစေ။ဆက်လို့ဆက်မယ်။